အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC ကွန်ပျူတာတင်တဲ့အကြောင်းအမိကျိုးဆိုပါရစေကျွန်တော်ဒီတခါပြောပြပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ XLOOKUP formula ကိုအသုံးပြုပြီးတော့ကျွန်တော်တို့ရဲ့ဒီ data တွေ database တွေပေါ့နော်ကျွန်တော်တို့လောက်ထားတဲ့ inventory တွေကိုတိုက်ဆိုင်စစ်ဆေးလို့ရမယ့်နည်းကိုပြောပြပေးသွားမှာဖြစ်ပါတယ် Okay ရဆိုကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါရခင်ဗျာကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ကျင်နေဆိုရင်တော့ဘေးရချက်ပေးခေါင်းလုံးလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်း like လေးလာကြဖို့ဖိတ်ခေါ်ပါတယ် Okay ပါနော်အဲ့ဒါဆိုရင်ကျွန်တော်ဒီဗီဒီယိုစလိုက်အောင်ပါအဲ့တော့ကျွန်တော်ကဒီနေရာမှာကျတော့တိုက်ဆိုင်စစ်ဆေးမယ်ဆိုတဲ့နေရာမှာကျွန်တော်တို့က code number တစ်ခုခုကိုအခြေခံပြီးတော့ဒီစင်းစရာတွေကိုတိုက်ဆိုင်စစ်ဆေးကြည့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတိုက်ဆိုင်စစ်ဆေးတယ်ဆိုတဲ့နေရာမှာကိုဒီလောက်ထားတဲ့စင်းရင်ကကိုကြိုက်တဲ့ data ကိုစစ်ဆေးလို့ရတယ်ဒီမှာဆိုရင်ကျွန်တော်ကအကြမ်းမြင့်တစ်ခုထည့်ထားတာကြတော့ကျွန်တော်တို့ code number ထည့်ထားတယ်ပြီးတော့ကျွန်တော်ဒီ product ပစ္စည်းတွေပေါ့နော်ပစ္စည်းတွေထဲမှာကျွန်တော်တို့ဒီ computer laptop စသဖြင့်ကိုဒီလုပ်ငန်းထဲမှာရောင်းတာပဲဖြစ်ဖြစ်ကျွန်တော်တို့ကဒီကိုယ်သိသိမ်းထားတာမျိုးပဲဖြစ်ဖြစ်ပေါ့နော်ကိုလုပ်ငန်းထဲမှာရှိတဲ့ဒီ item တွေကိုဒီထဲမှာကျွန်တော်တို့ထည့်ပေးမယ်ပြီးတဲ့အခါကျတော့ဒီ item နဲ့ item တွေကကျွန်တော်တို့အရေးအတွက် amount ဘယ်လောက်ရှိတယ်ဆိုတဲ့ဒီ quantity ကိုကျွန်တော်တို့ဒီဘက်မှာထည့်ထားတယ်ပေါ့နော်ဒါပြည့်ကျွန်တော်တို့ price ရှိမယ်ပြီးတော့ဒီနေရာမှာမှကျွန်တော်ကဒီ quality နဲ့ price နဲ့ကိုတွက်ပြီးတော့လက်ရှိတဲ့တန်ဖိုးစုစုပေါင်းသူ့ရဲ့တန်ကြီးဘယ်လောက်ရှိတဲ့ amount ဆိုပြီးကျွန်တော်ကဒီဘက်ထဲမှာပေါင်းမြှောက်ထားတာပေါ့နော်ဒီနှစ်ခုကိုကျွန်တော်တို့ကမြှောက်ပြီးတော့ amount စုစုပေါင်းပမာဏကိုတွက်ထားတာဖြစ်ပါတယ်အဲ့ဒီနေရာမှာကျွန်တော်တို့ကသိကျင်တဲ့အကြောင်းအရာကကျတော့ item name တစ်ခုခုဒီ code number တစ်ခုခုကိုရိုက်လိုက်တာနဲ့အဲ့ဒီ item name ကကျွန်တော်တို့ဘာမျိုးစားဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့ကအရေးတွက်ဘယ်လောက်ရှိတယ်ဈေးနှုန်းဘယ်လောက်ရှိတယ် amount ဘယ်လောက်ဆိုစသဖြင့်ကျွန်တော်တို့ထည့်ထားတဲ့အရေးတွက်တွေကိုတစ်ခါတည်းအကုန်လုံးတန်းပြီးတော့ချပြအောင်ကျွန်တော်တို့တိုက်ဆိုင်စစ်ဆေးလို့ရမယ့်နည်းကိုပြောပြပေးမှာပါအဲ့တော့သူ့ကိုရေးရမယ့် formula ကျတော့ကျွန်တော်တို့ XLOOKUP formula ကိုပဲအသုံးပြုသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဘယ်နေရာမှာရေးခြင်းလဲဘယ်လိုတွက်ခြင်းလဲလို့ဆိုတော့ဒီဘက်လက်ရှိကျွန်တော်တို့ကဒီလက်ရှိအောက်မှာကျွန်တော်ဇာတ်လေးဆွဲထားတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်က A50 မှာ A50 ဆက်ကွက်လိပ်စာမှာကျွန်တော်ကitem code တစ်ခုခုကိုပေါ့နော်သူ့ရဲ့ item နဲ့ product code တစ်ခုကိုကျွန်တော်တို့ကရိုက်လိုက်တာနဲ့ဒီဘက်ကအကုန်လုံးကိုတန်းပြီးတော့စင်စရာထဲမှာအကုန်လုံးဖော်ပြလာအောင်ရိုက်ပြမှာပါအဲ့တော့ကျွန်တော်ကဒီနေရာမှာဆိုလို့ရှိရင်ဒါဖုန်းထဲမှာလုပ်ပြလို့ပေါ့နော်ကွန်ပျူတာထဲမှာဆိုရင်ကြဲပုံပုံဆိုရင်ကိုကြိုက်တဲ့နေရာမှာလွတ်တဲ့နေရာမှာသွားပြီးလုပ်ယူလို့ရတယ်အဲ့တော့ကျွန်တော်ကဒီ product အောင်မှာ formula ကိုစပြီးတော့ထည့်ပြပေးမယ်အဲ့တော့ဒီ formula ကျတော့ကိုကြိုက်တဲ့နေရာမှာထားလို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကအများကြီးရိုက်စရာမလိုဘူးတစ်ခွက်ထဲကိုရိုက်ပြီးတော့ဒီစစ်လိုက်တာနဲ့အဲ့ဒီဘေးကတစ်ခုပေါ့နော်ကျွန်တော်တို့ကဆက်ကွက်တစ်ခုထဲမှာ formula ထည့်လိုက်တာနဲ့ဘေးကသူ automatic တန်းပြီးတော့ကြာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီ product အောက်မှာသွားပြီးတော့ထည့်လိုက်တာဆိုလို့ဒီ product အောက်မှာအကုန်လုံးဒီတိုင်းတန်းပြီးတော့သူ့ဟန်နဲ့သူအစင်တိုင်းကြာတာမဟုတ်ဘူးကိုကြိုက်နေတဲ့ဆက်ကွက်လေးစာမှာသွားပြီးတော့ထည့်လို့ရပါတယ်ဒီ formula ပေါ့နော်โอเคအားဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ edit နှိပ်လိုက်မယ် edit ကိုနှိပ်ပြီးရင်ကျွန်တော်ညီမျှချင်း equal to ကိုထည့်လိုက်ပါမယ် formula email ဆိုရင်ကျွန်တော်တို့ကပထမဆုံးဒီညီမျှချင်း equal ကိုထည့်ပေးဖို့လိုပါတယ်ပြီးတဲ့အခါကျတော့ကျွန်တော်တို့ 8 LOOK ဒီမှာ XLOOKUPဆိုတာတွေ့ပြီးဖြစ်ပါတယ်ကွန်ပျူတာနဲ့သုံးနေမယ်ဆိုရင်ကျွန်တော်တို့တကီးကိုတွန်းပေးလိုက်ပါတကီးကိုနှိပ်လိုက်မယ်ဆိုတာနဲ့အခုလိုပုံစံမျိုးကိုမြင်တွေ့ရမှာပါအဲ့တော့ဒီ XLOOKUP မှာပထမဆုံးပါနေတာပါလဲဆိုတော့ကျွန်တော်တို့ lookup value ဆိုတာကိုတွေ့ရမှာဖြစ်ပါတယ်lookup value ကကြတော့ကျွန်တော်တို့ဒီကိုစင်းဒီ table ကြီးကိုကျွန်တော်တို့ကတိုက်ဆိုင်စစ်ဆေးတော့မယ်ဆိုလို့ရှိရင်ပထမဆုံးဘယ်ဆက်ကွက်မှာသူကတိုက်ဆိုင်စစ်ဆေးနေတာလဲဆိုတာကိုကျွန်တော်တို့ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီမှာ APT မှာစစ်ဆေးမှာဖြစ်တဲ့အတွက်ကြောင့်မလို့ APT ဆက်ကွက်လိပ်စာကိုထည့်လိုက်ပါမယ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ comma ကနောက်မှာ automatic သူကုတ်ထားပြီးသားဖြစ်တယ် comma ခန့်ထားပြီးသားပေါ့နော် comma မခန့်ထားသေးဘူးဆိုရင်လည်းကျွန်တော်တို့ keyboard ကပြီး comma ကိုထည့်ပေးပါ comma ထည့်ပြီးသွားပြီဆိုရင်ကျွန်တော်နောက်တစ်ခုကကျတော့ဒီမှာဒီ lookup array ဆိုတော့ရောက်လာပြီဖြစ်ပါတယ်အဲ့တော့ lookup array ဆိုတဲ့နေရာမှာတစ်ချက်နှိပ်လိုက်ပါမယ် lookup array မှာကျတော့ဘာလို့မှမလဲဆိုတော့ကျွန်တော်တို့လက်ရှိဒီ APT ဆက်ကွက်လိပ်စာမှာရိုက်လိုက်တဲ့ code number ကဘယ် code number တွေနဲ့ညီရမလဲပေါ့နော်ကျွန်တော်တို့ကဘယ်ဆက်ကွက်မှာရှိတဲ့ ဆက်ကွက်လိပ်စာတွေနဲ့ညီရမလဲဆိုတော့ကျွန်တော်တို့က item ဒီ code တွေရေးထားတဲ့ဆက်ကွက်လိပ်စာတွေနဲ့ညီရင်ဒီထဲမှာရှိတယ်ပေါ့နော်ကျွန်တော်တို့ဒီ A3 မှာရှိတယ်ဆိုရင်တော့ဒီ A3 ရစားပြီးတော့ကျွန်တော်တို့ဒီမှာရေးထားတာကျတော့ A12 ရေးထားတာရှိတယ်အဲ့ဒီအတွက်မှာပါဝယ်နေတဲ့ code number တစ်ခုခုနဲ့ညီမျှတယ်ဆိုလို့ရှိရင်ဒီဘက်ထဲမှာရှိနေတဲ့ကျွန်တော်တို့ဒီစင်းရင်းတွေအကုန်လုံးကိုဖော်ပြပေးပါလို့ကျွန်တော်တို့ကအဲ့လိုပြောမှာဖြစ်ပါတယ်အားကြောင့်မလို့ကျွန်တော်တို့ကဒီ code number ရေးတဲ့ရှိထားတဲ့ sequence တွေအကုန်လုံးကို select မှတ်ပေးရမှာပါအဲ့တော့ကျွန်တော် A20 ကို select မှတ်လိုက်ပါမယ်ဒါဆိုရင်အခုလိုပုံစံမျိုးမြင်တွေ့သွားမှာဖြစ်ပါတယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာနောက်မှာ automatic သူဒီ comma ကုတ်ထားတာကိုတွေ့ရမှာပါပြီးတော့မှကျွန်တော်တို့ကဒီမှာ return array ဆိုတဲ့နေရာကိုတစ်ချက်သွားလိုက်ပါသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဗာတက်လုပ်ပေးမလဲဒီနေရာမှာကျတော့နောက်ကကျွန်တော်တို့ပေါ်စေးခြင်းနဲ့ဒီဟိုပါဗောနော်ကျွန်တော်ဇရာကြီးကဘလောက်ပဲကြီးကျွန်တော်တို့ထည့်ထားခြင်းနဲ့ထက်ကျင်တဲ့လောက်ထည့်ထားလို့ရတယ်เนาะနောက်မှာအများကြီးဘလောက်ပဲရှိ
အဲ့ရှိသမျှနောက်ပိုင်းကျန်နေတဲ့အရာတွေအားလုံးကိုကျွန်တော်တို့က selection မှတ်ပေးရမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ B3 ရစမှာပေါ့နော် B3 ရပြီးတော့ကျွန်တော်တို့ဘယ်လောက်ထိထည့်ထားလဲဆိုလို့ရှိရင်ကျွန်တော်တို့ကြည့်လိုက်အောင်ဒီဇယားကြီးကကျွန်တော်တို့ဘယ်နေရာမှာသုံးပါလဲဆိုတော့ E20 အောင်ကျွန်တော်တို့ရှိပါတယ် B3 ရပြီးတော့ E20 ကိုသူထည့်ထားတာဖြစ်ပါတယ်โอเคပါနော်ဒါဆိုရင်ကျွန်တော်တို့ကပြီးသွားပြီဖြစ်ပါတယ်နောက်ဆုံးမှလည်းကျွန်တော်တို့ဝင်ပိတ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဂျားထဲမှာကျွန်တော်တို့ကြံနေတဲ့ဟာတွေ in not found တို့ဘာလို့ကတော့ကျွန်တော်တို့မထည့်တော့ဘူးမထည့်တော့ဘဲနဲ့ဒီနေရာမှာပြီးသွားပြီဆိုရင်ကျွန်တော်တို့ enter ခေါက်ပေးလိုက်ရုံပါပဲ enter ခေါက်လိုက်ပြီဆိုရင်ဒီမှာသူက any error ကိုပြတယ်ပေါ့နော်အဲ့ဒါဘာဖြစ်လို့ any error ကိုပြတာလဲလို့ဆိုတော့ကျွန်တော်တို့ကရှေ့ထဲမှာဘာမှကျွန်တော်တို့ဒီကုတ်နံပါတ်ရိုက်ထည့်ထားတာမရှိတဲ့အတွက်ကြောင့်မလို့သူက any error ပြနေတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီနေရာမှာသွားပြီးတော့တခုခုကုတ်နံပါတ်တခုခုရိုက်ထည့်လိုက်ပါမယ်အဲ့တော့ကျွန်တော်ဒီနေရာမှာ1005ဆိုပြီးရိုက်လိုက်မယ်ပြီးရင် enter ခေါက်ပေးလိုက်မယ်ဒါဆိုရင်1005က keyboard ဖြစ်ပြီးတော့အရေးအတွက်အဖြစ်ကျွန်တော်တို့100ရှိတယ်သူ keyboard တစ်ခုရဲ့တန်ကြီးက$80ဖြစ်ပြီးတော့သစုပေါင်းဆိုလို့ရှိရင်ကျွန်တော်တို့$9000ဆိုပြီးတော့သူပြနေတာကိုတွေ့ရမှာဖြစ်ပါတယ်โอเคအဲ့ဒါဆိုလို့ရှိရင်ဒါကျွန်တော်စင်းစစ်တဲ့အခါမှာ keyboard ကုတ်နံပါတ်တစ်ခုကိုရိုက်လိုက်တာနဲ့ကျွန်တော်တို့လိုချင်တဲ့ဒီကျွန်တော်ဒီ data list တွေကိုအလွယ်တကူနဲ့ကြည့်ရှုစစ်ဆေးလို့ရမှာဖြစ်ပါတယ်ခင်ဗျာโอเคအားဆိုရင်အားလုံးပဲအဆင်ပြေမယ်လို့ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုအားပေးမှုအတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ကြနေဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပြသွားကြပါဦးခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်းလာရောက်လေ့လာကြဖို့ဖိတ်ခေါ်ပါတယ်အားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye